ပိုင်းနားနေတဲ့အချိန်မှာအခုတော့မဟုတ်လားစားရပါပွဲကတော့ပွဲကောင်းတဲ့ပွဲကိုဒိုင်လူကြီးကဖြည့်ဆည်းလိုက်ရလို့ပဲကျွန်တော်မြင်တယ်ဗျဒီတော့နားမှာရှိတဲ့ fan shop မှာသွားပြီးတော့ဈေးနှုန်းတွေဆုံးရမယ်တို့ရဲ့ပစ္စည်းတွေအမှတ်တရတွေဝယ်ကြမယ်ဘာဖြစ်မလဲမသိဘူးLego Of all the millions on the planet you're the one who's keeping me on it you know I like you like nobody's business your blue Spanish eyes are my witness it's just the nature of game get ready we'll do it again let's not recover from the hangover when your eyes got me drunk I was soberကျွန်တော်မြင်ရတော့ဒိုင်လူကြီးကတော့အသုံးမကျတယ်လို့ဟုတ်ခဏပေါ်တူဂီဂျာမနီဘောလုံးကသူ့ကြောင့်ပြတ်သွားတော့ပယ်နတီပေးရမှာမပေးရဆော်လိုက်တယ်ဒိုင်လူကြီးကအသုံးမကျတော့ပိတ်သက်တွေကတင်းလာတယ်ချတော့မယ်ရရင်ပြုတ်တော့မယ်တော့ကြည့်လို့မကောင်းတဲ့ပွဲ Lego
စိတ်ထိုးသွားပါတယ် ဂျာမနီ ဒီမှာအဖေရဲ့ဂျာမနီက4-0မူလာ3ဂိုးသွင်းတာနော် ဘူလာဟက်ထရစ်ဒီနေ့တော့ဒီနေ့မှတည်း TV မှာပဲကြည့်ခဲ့ရတဲ့ကမ္ဘာ့ဘောလုံးပဲကျွန်တော်ဒီနေ့ကွင်းထဲမှာအရောက်ကြည့်နိုင်ခဲ့ပါပြီ။မှုကတော့တခြားသူက TV မှာပြောရှင်တော့ဦးလေးကိုယ်နဲ့អော်တာပေါ့ဒီမှာတော့အငွေဆုံးလူអော်ကြပြောကြတယ်နောက်ပြီးတော့ဖန်မဟုတ်ပေမဲ့ကိုအားပေးတဲ့အသင်းဘက်ကနိုင်သွားတော့ပြောပါရယ် ဒီမြက်ကဘယ်ဘောလုံးပွဲမှာကွင်းထဲမှာမကြည့်ဘူးပါဘူးဒါ first experience ပါကွင်းထဲမှာကြည့်ရတာဒါပေမဲ့အရန်မိုက်ပါတယ်လူတွေရဲ့ emotion ပြီးတော့ဒီနေ့အပေးကိုရွေးထားတဲ့ဂျာမနီကလည်းနိုင်သွားတယ်ဆိုတော့ ဟုတ်အခုပွဲပြီးသွားပြီပေါ်တူဂီကရှုံးတာပေါ့ဒါပေမဲ့ဘာမှမဖြစ်ပါဘူးဒိုလေးကိုတွေ့ရတန်းတယ်ကျင်းနေတယ်ပြောတယ်အကွေဆင်းမယ် let's go ဟိုဘက်တော့ပြီးတော့ပါပြီကျွန်တော်တို့ဂျာမနီကနိုင်ရကြည့်ပါပါတယ်ကွင်းထဲမှာဒီမှာတော့အားရပါရကြီးကျွန်တော်တို့အတော်အားပေးကြအတန်နေအောင်တော်ဝင်သွားတယ်ဒီလာလေ hat trick နောက်ပြီးတော့ဘာမှသူရင်းရဲ့အယုတ်လေးအများကြီးဝယ်ခဲ့တယ် ရှမ်းမိုက်ပါတယ် TV မှာလည်းရင်တော့ကြည့်ရတယ်ပေါ့နော်ဒါပေမဲ့ကွင်းထဲမှာကြည့်ရတာ ဒီကောင်လေးဘာတော့လူတွေအများကြီးစလား အများကြီးပဲဒီနေ့9000 1000 ကျွန်တော်တို့ကအဲ့9000ကျော်ထဲမှာ6ယောက်ပေါင်းဖြစ်ပါတယ်ပြိသက်ကြီးကလည်းကျွန်တော်နဲ့အတူတူပဲဆိုတော့9ယောက်ပေါ့ဗျာအားလုံးပဲကျွန်တော်တို့ let's go အပြည့်လေးပြုံးနေပါတယ်ကျွန်တော်တို့ဘောလုံးပဲပြီးသွားပြီဆိုတော့ကျွန်တော်တို့ရဲ့ Salvador ညနေခင်းဒီနေ့တော့လိုက်ကြအောင်ပြိသက်ကြီးလိုက်ခဲ့ပေးပါနော်1 2 3 let's go que nada. Um samba como esse tão legal, você não vai querer. ဒီနေ့ပွဲမှာလုံးဝရင်နာစရာကောင်းဇလန်းတွေနှစ်ခုဖြစ်သွားတယ်တစ်ခုက Ronaldo ရဲ့ရှက်အင်းကိုရကန်ဒီမှာမရလိုက်ဘူးကိုရီရှေ့သားလေးမှာလက်တကန်းလေးမှာနောက်တစ်ခုကဟိုပေါ်တူဂီရှုံးသွားတယ်အဲ့ဒါပဲ အခုဆိုရင်ပွဲလည်းပြီးသွားပါပြီဒီလည်းတိုင်းပွဲလည်းထွက်လာပါပြီ လူတကိုင်းသာတည်လားရေတကွန်လိုပဲအပွားနေလူတွေအများကြီးလာတာလူတကိုင်း ဒါပြီးအခုပိုးသီးနဲ့နိုင်သွားတယ်ပိုးသီးနဲ့နိုင်မှာပေါ်တူဂီကိုအားပေးရပါဒိုလေးကိုအားပေးဒိုလေးကနေမကောင်းလို့လည်းသနာပါ ဒိုလေးတန်ရတာလေ ဘာဖြစ်ပါဒိုလေး ဘာဖြစ်ဒိုလေးကိုတွေ့ရနေတယ်ဒီနေ့တန်းတယ် တန်သွားပြီ 38နာရီလေးမြန်စီးတာဒိုလေးမျက်နှာလေးတွေ့ရနေတန်းတယ်ဗျာအခုဆာဗလိုရဲ့ညနေခင်းကိုကြည့်မယ် လက်လျှောက်မယ်ပြီးရင်ချိန်တဲ့နေရာမှာဆိုပြီးရင်ညနေခင်းလာရော night life ကအကောင်တော့ပြိတ္တကြီးကိုခေါ်ပြမယ်လိုက်ခဲ့သွားရ let's go ဘာပြောဒိုလေးကမိုက်တယ် Oh Lili, oh la la, pega no vencer, pega no vencer. Oh Lili, oh la la, pega no vencer, pega no vencer. ပွဲပြီးသွားပါပြီချိန်ကုန်လက်ပိုင်းကြအောင်အားပေးခဲ့ပါတယ်ဂျာမနီ yes 4-0တယ်ကွာမူလာတယောက်တည်းနဲ့3ဂိုးသွင်းခဲ့ပါတယ်အခုဆာဗာတာမျိုးထဲမှာရှောက်ပတ်ပြီးတော့လမ်းလျှောက်ပြီးရှောက်ကြည့်ကြမယ်နော်အဲ့ကဲနော် လာတော့ခုနသုံးမဖြစ်တဲ့ gas station တို့ပြန်သွားနေပါပြီ gas station မှာတော့လိုလိုက်လုပ်ပေးမယ် Mr. Ray စီကိုသွားပါမယ် Mr. Ray ရောက်လာလို့ရှိရင်ကျွန်တော်တို့ sorry ဆော်ဘရောညနေခင်းကိုအလှပတွေတော့လိုက်လံကြည့်ရှုခံစားတော့မှာဖြစ်ပါတယ်ပြည်သက်ကြည့်လိုက်ခဲ့ပါအောင်ဗျာ Nessa roda balanço, nesse samba eu quero me acabar. É
ဒါရှုံးမဲ့နေရပါတော့ဒါပေမဲ့လည်းပွဲကြည့်ရအရင်ကြက်ပါလက်စာဘွားမှာကြည့်ဘူးလားဆိုလို့